အားလုံးပဲမင်္ဂလာပါခင်ဗျာမောင်ချက် programming ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ Python ရဲ့နောက်တဲ့ data structure တစ်ခုဖြစ်တဲ့ Tuple ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စကြည့်လိုက်ကြရအောင်โอเคပါအဲ့တော့ကျွန်တော်ဒီ Tuple ဆိုတာဘာလဲဆိုတော့စကြည့်အောင်ပေါ့နော် Tuple ရလဲသူက data structure တစ်ခုပဲပေါ့နော်သူကဘာနဲ့တူလဲဆိုတော့ကျွန်တော်ဒီ list နဲ့တော်တော်လေးဆင်ပါတယ်အဲ့ list နဲ့ဆင်နေဆိုတော့ပေါ့နော်သူကလဲ collection of order ပေါ့နော်ကျွန်တော် order ဆိုတော့ကျွန်တော်သူ့မှာဒီ list တွေ string နေလို့ပဲသူ့မှာ indexing ရမယ် slicing ရမယ်ပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ members တွေမှာကျွန်တော်ဒီမှာ index လေးရှိရပေါ့နော်သူက order လိုက်ဆိုတော့အဲ့လို indexing slicing ရမယ်သူက collection နဲ့ဖြစ်တယ်ဒါရကျွန်တော် list နဲ့အတူတူပါပဲဘာမှတူသွားလဲဆိုတော့သူကကြာဒီ unchain ပေါ့ဗျာပြောင်းလို့မရဘူးသူကပြောရရင်ဗျာကျွန်တော် list မှာဆိုရင်တခုခုကျွန်တော်ကထပ်ထည့်ရဖြစ်ဖြစ်เนาะပြင်တာဖြစ်ဖြစ်ဖြုတ်တာဖြစ်ဖြစ်ရရဲအဲ့လိုဒီ Tuple တွေမှာတော့ကျွန်တော်အဲ့လိုမရပါဘူးအဲအကြောင်းသူ့တနည်းခေါ်ရင်ဘာလို့ခေါ်မလဲဆိုရင် immutable ခေါ်ရပေါ့နော်ဒီ immutable ကိုကျွန်တော်ဘာနဲ့သွားတူလဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့ပြီးသား string နဲ့သွားတူရပေါ့နော်အဲ့တော့ဒီ immutable ရောမရဘူးကျန်တာတွေကကျွန်တော် list ပုံစံနဲ့လုပ်လို့ရတယ်ကျွန်တော်နောက်တစ်ခုကသူကလည်း duplicate members တွေကိုလက်ခံနေပေါ့နော်အဲ့တစ်ချက်လဲကျွန်တော်ဒီ list နဲ့တူမယ်ဒါပေမဲ့ကျွန်တော်ဒီ list နဲ့ဒီ Tuple နဲ့꿰အောင်ပေါ့နော်ဒီသင်္ကေတလေးရောကွာရပေါ့နော်သူကဘယ်လိုရေးရလဲဆိုရင်သူကကျွန်တော်ဒီလက်သေးကွင်းလေးနဲ့ရေးရတယ်ပေါ့နော်လက်သေးကွင်းနဲ့ရေးလို့ရှိရင်ဒါ Tuple ပဲလို့သိရပေါ့နော်ဒီကျွန်တော်4000ကွင်းနဲ့ဆိုရင်ဒါ list man သိရပေါ့နော်အဲ့လိုကျွန်တော်ကခွဲထားရဲအဲ့တော့ဒါကကျွန်တော်ကဒီ Tuple လေးကိုကျွန်တော်ကဒီအစမ်းရေးပြပေါ့နော်ဒီထက်မှာကျွန်တော်ကဒီ integer မှာမဟုတ်ကြိုက်တဲ့ type တွေထည့်လို့ရတယ် integer နဲ့ string နဲ့လည်းရောထည့်လို့ရတယ်ကျွန်တော်ဒါကြီးက list နဲ့အတူတူပဲပေါ့နော်အဲ့တော့ကျွန်တော်ဒါကိုစမ်းကြည့်ရအောင်ဟုတ်ပြီအဲ့တော့ကျွန်တော်က file ထပ်ဖွင့်မယ်ပေါ့နော်ဒီတက်က Tuple ဆိုပြီးဖွင့်လိုက်မယ်ကျွန်တော်15ပေါ့နော်ဟုတ်ပြီအဲကျွန်တော်တို့စာဆန်းကြည့်အောင်ပေါ့နော်ဒီကကျွန်တော်ကဒါကို my Tuple လို့ပေးလိုက်မယ် Tuple ဆိုပြီးတော့ကျွန်တော်တို့က list နဲ့ပါကွာလဲဆိုတော့သူကတော့လက်သေးကွင်းလေးဖြစ်သွားတယ်ကွာအဲ့တော့အထဲမှာထည့်ရ list လို့ပဲကြိုက်တာထည့်လို့ရတယ်ကျွန်တော်ထုံးစံတိုင်း integer ထည့်မယ် integer ပြီးရင်ကျွန်တော်ဒါ float ထည့်မယ်ဗျာအဲ့ဒါက float ပြီးရင်ကျွန်တော်ဒီမှာ string ထည့်မယ်ပေါ့နော်ကျွန်တော်ဒါထုံးစံတိုင်းပါပဲထည့်လို့ရပါတယ်ကျွန်တော်အဲ့လိုထည့်ပြီးဆိုရင်ဒါကြီးဒီတကယ်သူ့ type ကကျွန်တော်ဒါ Tuple type ဖြစ်နေပြီလားပေါ့နော်ကျွန်တော်အဲ့ဒါကိုသိချင်တော့ထုံးစံတိုင်းပဲ type နဲ့ကြည့်မယ်ပေါ့နော် type function ကိုကျွန်တော်ခေါ်ကြည့်မယ် type ဆိုပြီးတော့ကျွန်တော်က my Tuple ပေါ့နော်အဲ့လိုကျွန်တော်ထားလိုက်မယ်ထားပြီးကျွန်တော်က run ကြည့်အောင်ဒါဆိုသူကပေါ့နော်ဒီမှာ Tuple ဆိုပြီးတော့ပြပါတယ်ဟုတ်ပြီကျွန်တော်ဒါ Tuple ဖြစ်တာလဲသေချာသွားပြီအဲ့တော့ကျွန်တော်ကဒါဒီသူကဒီအဲ့တော့ तू ကဒီ order sequence လို့ပြောထားရပေါ့နော်အဲ့တော့ကျွန်တော်ကဒီ slicing နဲ့ indexing လည်းကျွန်တော်ပြန်ဆန်းကြည့်မယ်ထုံးစံတိုင်းပဲကျွန်တော်က my Tuple ကျွန်တော်အရင်ဆုံး indexing ကိုဆန်းမယ်ပေါ့နော် indexing ဆိုတော့ကြိုက်တဲ့ index ထည့်လို့ရတယ်ကျွန်တော်နောက်ဆုံးဟာလို့ကျွန်တော်ဒါ minus ဆိုထည့်လိုက်မယ်ပေါ့နော်ဒါကြီးကကျွန်တော်တည်ပြီးသားပါ slicing indexing တွေကဟုတ်ပြီအဲ့တော့ကျွန်တော်ကမောင်ချက်ဆိုတာပေါ်ရပေါ့နော်နောက်ဆုံးဟာပေါ်ရပြီးရင်ကျွန်တော်ဒီ slicing ကိုလည်းဆန်းကြည့်မယ် slicing ဆိုတော့ကျွန်တော်ကအစားဆုံးအကုန်ယူလိုက်တော့မယ်ဗျာအဲ့တော့column လေးနှစ်ခုနဲ့ပဲပေါ့နော် column လေးနှစ်ခုနဲ့ယူလိုက်မယ်ဒါလည်းစမ်းကြည့်မယ်အဲ့တော့ဒါလည်းရရပေါ့နော် slicing ရော indexing ရောအကုန်ရရဘာလို့လဲဆိုတော့သူဒီကျွန်တော်ဒီရှေ့ရပြောခဲ့သလိုပဲပေါ့နော်ဒီ order sequence နေဆိုလို့ရှိရင်ကျွန်တော်က slicing indexing ရရအဲ့တော့ကျွန်တော် list မှာလည်းရရဒီ string မှာလည်းရရနောက်တစ်ခါအခုလာရဒီ Tuple မှာလည်းရရပေါ့နော်အဲ့လို order type တွေဆိုရင်ရပါတယ် slicing indexing ရတော့နောက်တစ်ခုကကြာကျွန်တော်ဒီ immutable ဆိုအောင်စမ်းကြည့်အောင်ကျွန်တော်ဒီဟာကြီးဖြတ်လိုက်တော့မယ်ပေါ့နော်ဖြတ်ပြီးရင်ကျွန်တော်ကပထမဆုံး index ကိုကျွန်တော်4ဆိုတဲ့ညောင်ကျွန်တော်9လို့ပြင်လိုက်မယ်ပြင်ပြီးကျွန်တော်တို့ဒါ run ကြည့်အောင် run ကြည့်တော့ကျွန်တော်က error ပြရပေါ့နော် error သူကဘာလို့လဲဆိုတော့ဒီ Tuple object ဒီကျွန်တော်တို့ item assignment ကိုစဖို့မပေးပါဘူးဟုတ်လားကျွန်တော်ဒါ string လိုပဲပေါ့နော်သူက immutable ဆိုတော့ဒါမရဘူးအဲ့တော့ဒါချက်ကကျွန်တော်သိထားရမယ် list နဲ့ဒီ Tuple နဲ့ကွာခြားချက်ကဒါပါပဲ immutable နဲ့ mutable ကွာဒါအဓိကကွာခြားချက်ပဲပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီတခြားပေါ့နော်ဒီ list မှာသုံးခဲ့တဲ့ method လေးလည်းကျွန်တော်တို့ကဒီမှာခေါ်သုံးလို့ရပါတယ်ဥပမာဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်ဒီ index ကိုသိချင်ရင်ဟလား .index ဆိုတဲ့ method နဲ့ကြည့်ရမျိုးပေါ့နော်ကျွန်တော်4ရဲ့ index သိချင်4လို့ကြည့်လိုက်မယ်ပေါ့နော်ကြည့်အောင်ဒါကြီးကကျွန်တော် list မှာလည်းရခဲ့ပေါ့နော်ဟုတ်ပြီအဲ့ဆိုလည်းကျွန်တော်က4ရဲ့ index 0ပေါ့နော်ဟုတ်ပါပြီနောက်တစ်ခါကျွန်တော်ဒီ count ဆိုတဲ့ method လည်းရပါတယ်ကျွန်တော် list မှာလည်းရရယ် count ဆိုတဲ့ method ရမယ်အဲ့တော့ i count ကိုလည်းကျွန်တော်ကဒီဟာပေါ့နော်ကျွန်တော်4တောင်းထည့်လိုက်မယ်ဗျာထည့်ပြီးကျွန်တော်ကဒီ4ရဲ့ count ရှာကြည့်မယ်ဒါဆိုကျွန်တော်တူးလို့ပြရမယ်ပေါ့နော်ဒါဆိုလည်းမှန်ပါတယ်ဟုတ်ပြီဒါ count နေလည်းရမယ်ပေါ့နော် count နေ index တွေလည်းရမယ်ဒါ list တွေကရတိုင်းမြရပါတယ်ဒါပေမဲ့ဘာမရဘူးလဲဆိုတော့ကျွန်တော်တို့ကသူကကြာဟိုဟာမရရောပေါ့နော်ဒီ
immutable ဆိုတော့ပြင်လို့မရဘူးပေါ့အဲ့တော့သူ့ထဲမှာကျွန်တော် list ကရခဲ့ဟလာဒီ append လို့ပေါ့လားဒါဆိုသူ့မှာမရှိဘူး append လို့နောက်တစ်ခါဒီ pop တို့ပေါ့နော်အဲ့လိုဟာမျိုးရကျွန်တော်ရမှာမဟုတ်ဘာလို့တက်တော့သူ့မှာထပ်ထည့်ရတယ်ရှိပြီးသားဟာရနေပြန်ထုတ်တာပေါ့နော်ဖြတ်ပစ်တာအဲ့လိုရမပါရောကျွန်တော်ဒါရီရောသူ့မှာအဲ့ method တွေပါမှာမဟုတ်ဘူးကျန်တဲ့ဟာကြီးရောကျွန်တော် list မှာသုံးခဲ့ရကိုကျွန်တော်ပြန်သုံးလို့ရပါတယ်ဟုတ်ပါပြီကျွန်တော်ဒါရောတက်ပဲပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ကအသုံးများအောင်ကျွန်တော်က list ကိုသုံးနေပေါ့နော်ပုံမှန်အားဖြင့်တော့ဒါပေမဲ့တချို့နေရာတွေမှာပေါ့နော်ကျွန်တော် program လိုအပ်ချက်အရာတက်ပဲသုံးတဲ့နေရာတွေရှိပါတယ်ဒီ list ကကြတော့ဒီတိုင်းကြည့်မယ်ဆိုတော့ကောင်းတယ်ဒါပေမဲ့တစ်ခါတလေမှာပေါ့နော်ကျွန်တော်က list သွားသုံးမိလို့ရှိရင်ဘာပြဿနာလေးဖြစ်တယ်လဲဆိုတော့ကျွန်တော်အမှတ်မထင်ပေါ့နော် list ကိုသွားပြင်မိတတ်တယ်မူရင်း list ကြီးကိုကျွန်တော်ဒီရင်းနဲ့မူရင်း list ကိုသွားပြီးတော့ထိရရပါဖြစ်တတ်တယ်ဗျာကျွန်တော် copy ကူးပြီးတော့ပြင်နေဆိုရင်တော့ကျွန်တော် copy ကူးတာဒီပုံစံမှန်လို့ရှိရင်မူရင်း list ကိုသွားပြီးတော့ဒီတော့ထိကြိုက်တယ်ဗျာကျွန်တော် copy တယ်မဟုတ်တကယ်မူရင်းကသွားထိကြိုက်တယ်အဲ့ဒါလေသူရဲ့ copy method ကိုကျွန်တော်တေချာသိမှာပေါ့နော်မသိရင်အဲ့လိုဖြစ်နိုင်တယ်အဲ့တော့ကျွန်တော်ကစလုပ်ခဲ့ရမှာထပ်ပြီးတော့ပြင်စရာအကြောင်းမရှိတော့ဘူးဆိုတော့ကျွန်တော်ကတက်ပဲကိုသုံးမယ်ပေါ့နော်နောက်ပိုင်း project တွေမှာဆိုလေကျွန်တော်မြင်လာမှာပါဒီ list နဲ့တက်ပဲနဲ့ဘယ်လိုနေရာတွေမှာဘာသုံးတာပိုကောင်းနေပေါ့နော်အဲ့တော့ကျွန်တော်ကဒီတက်ပဲကကျွန်တော်ဒီလောက်ပါပဲဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအကယ်လို့ကျွန်တော်ဒီဗီဒီယိုကို YouTube ကနေကြည့်နေဆိုလို့ရှိရင်လည်းကျွန်တော်ဒီ description မှာ Facebook group ရဲ့ page ရဲ့အဲ့ဒီနှစ်ခုလုံးရဲ့ link ကိုချပေးထားပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့တခုခုနားမလည်ရရှိရင်ဒါမှမဟုတ်လို့မေးစရာတခုခုရှိလို့ရှိရင်ဒီ Myanmar programming page ကိုလာမေးလို့ရပါတယ်ပြီးတော့ဒီ page လေးမှာဒီ Python basic series အပြင်ကျွန်တော်နောက်ထပ် article လေးနောက်ထပ်အကြောင်းအရာလေးကိုလည်းကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်အဲဒီတော့ကျွန်တော်ဒီ page လေးကိုလည်း like လုပ်ထားသေးချင်ပါတယ်နောက်တစ်ခုကတော့ဒီ Facebook group ပါဒီ group ထဲမှာကြာတော့ကျွန်တော်တို့ကဒီ video လေးကို guideline လေးနဲ့တေချာကြည့်ပြသွားအောင်လို့စီစဉ်ပေးထားပါတယ်အဲဒါကြောင့်ဖြစ်နိုင်ရင်ကျွန်တော်ဒီ group လေးကိုလည်းဝင် join သေးချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ